အာဖဂန်နစ္စတန်နိုင်ငံတောင်ပိုင်းမှာအရင်ကအနှစ်20လုံးလုံးဘိန်းဆိုင်ပြူရီနဲ့အာဆပ်အဗ်ဒူလာတို့မိသားစုဟာအဆင်ပြေပြေနဲ့နေထိုင်ခဲ့ကြပါတယ်အဲ့ဒီကာလတွေတုန်းကဆိုရင်သူတို့မိသားစုဟာတစ်နှစ်ကိုအမေရိကန်ဒေါ်လာ3500ကနေ8500ကြာညီမျှတဲ့အာဖဂန်ဝင်ငွေရရှိကြပါတယ်။ပြီးခဲ့တဲ့2022ခုနှစ်တာလီဘန်အုပ်ချုပ်သူတွေကဘိန်းဆိုင်ပြိုရေးကိုတင်းတင်းကြပ်ကြပ်တားမြစ်ခဲ့ပြီးတဲ့နောက်တခြားသီးနှံတွေကိုပြောင်းလဲဆိုင်ပြိုခိုင်းတဲ့အတွက်သူတို့ဟာလည်းအာဖဂန်တောင်သူတွေအများစုလိုပဲအခက်အခဲတွေကြုံတွေ့ကြရပါတယ်။ مشكل خنور مرنا لازم مشكل ده غادي အခုတော့အားလုံးပြီးဆုံးသွားပါပြီ။ကျွန်တော်တို့မှာညစာစားဖို့တော့ဘာမှမရှိတော့ပါဘူးကျွန်တော်တို့အိမ်မှာအာဖဂန်ငွေ2000ခွဲပဲကျန်ပါတော့တယ်ဓာတ်မြေဩဇာဝယ်ဖို့တော့မရှိပါဘူးသူ့အနေနဲ့အရင်ကဘိန်းဆိုင်ပြိုခဲ့တဲ့မြေခွက်မှာပြောင်းဘူးကိုစိုက်ပြိုးဖို့ကြိုးစားခဲ့ပြီးမှမအောင်မြင်ခဲ့ပါဘူးအခုဆိုရင်သူ့လိုပဲတခြားအာဖဂန်တောင်သူတွေဟာပိုပြီးတော့စိုက်ပြိုးရလွယ်ကူတဲ့မက်ပဲကိုပြောင်းပြီးစိုက်ပြိုးနေကြပါတယ်ဒါပေမဲ့လည်းအရင်ကဘိန်းဆိုင်ပြိုးလို့ရတဲ့ဝင်ငွေကိုတော့မမီဘူးလို့ဆိုပါတယ်အရင်ကကဘာမှာဘိန်းဆိုင်ပြိုးမှုထိတ်ဆုံးကရှိတဲ့အာဖဂန်နစ္စတန်နိုင်ငံဟာမနစ်ကစပြီး65ရာခိုင်နှုန်းထိုးကျသွားတယ်လို့ကုလသမဂ္ဂမူရစေဝါနဲ့ရာဇဝတ်မှုဆိုင်ရာယုံ UNODC ကထုတ်ပြန်ပါတယ်တစ်ချိန်တည်းမှာပဲအာဖဂန်တောင်သူအများစုရဲ့ဝင်ငွေဟာလည်းအမေရိကန်ဒေါ်လာ10,000ကျော်အထိကျဆင်းသွားကာအခက်အခဲမျိုးစုံကြုံတွေ့ကြရတယ်လို့လည်းပါရှိပါတယ်အဲ့ဒီအထက်မှာအခုအခါဝါကွန်းကိုပြောင်းလဲစိုက်ပျိုးတဲ့အသက်40အရွယ်ကာလာခန်းလဲပါဝင်ပြီးသူ့ရဲ့ဝင်ငွေဟာဆိုရင်အရင်ကနဲ့စာရင်ဇောက်ထိုးကျဆင်းသွားတယ်လို့ပြောပါတယ်မူဇာဝန်စတန်ခလခုနတတမတ်မီဇ်အရင်ကဆိုရင်ကျွန်တော်တို့မိသားစု3ရက်ကိုတစ်ခါသားစားနိုင်ကြပါတယ်အခုကျတော့တစ်လမှတစ်ခါပဲစားနိုင်ပါတယ်တာလီဘန်အာဏာပိုင်တွေကကျွန်တော်တို့ကိုဘိန်းမဆိုင်ဖို့အတွက်ရောကြီးပေးတဲ့အနေနဲ့ဂျုံအိတ်တအိတ်နဲ့ဓာတ်မြေဩဇာတအိတ်ပဲပေးပါတယ်ဒါလောက်လေးနဲ့ဘာများလုပ်လို့ရမှာလဲဗျာအရင်ကဘိန်းဆိုင်တောင်သူတူဖြစ်ခဲ့တဲ့အီဆန်ညူလာကလည်းတာလီဘန်အုပ်ချုပ်သူတွေကဘိန်းဆိုင်ပြိုးတာကိုတင်းတင်းကြပ်ကြပ်တားမြစ်တာမကျေနပ်ပေမဲ့အခြေအနေအရဒေါသတကြီးတော့မပြောရတဲ့ပုံရှိပါတယ်ကျွန်တော်တို့မိသားစုနေ့စဉ်လိုအပ်ချက်တွေကိုအကျွေးနဲ့ဝယ်ရပါတယ်။ကောင်းရိပ်သိမ်းပြီးတဲ့နောက်အဲ့ဒီအကျွေးတွေကိုပြန်ဆက်လိုက်တော့လက်ထဲဘာမှမကျန်တော့ပါဘူး။ဒေသဆိုင်ရာအစ္စလမ်ဘာသာရေးခေါင်းဆောင်တဦးကလည်းအရင်ကဆိုရင်သူတို့ဒေသမှာစိုက်ပျိုးမြေအလုံးရဲ့80ရာခိုင်နှုန်းလောက်ကဘိန်းစိုက်ပျိုးကြပြီးကျန်20ရာခိုင်နှုန်းလောက်ပဲပြောင်းဘူးပဲနဲ့ဝါကွန်းကိုစိုက်ပျိုးကြတယ်လို့ပြောပါတယ်။ဒါအပြင်အာဖဂန်ကမိသားစုတွေတဲ့မှာတမီမိန်ကလေးလက်ထပ်ပွဲကြရင်ဒေါရီလို့ခေါ်တဲ့ခန်းဝင်ပစ္စည်းတွေကိုဘိန်းနဲ့ပေးရတာဟာထုံးစံတစ်ခုလို့ဖြစ်နေတယ်လို့သူကပြောပါတယ်အဲ့ဒီအစားတခြားသီးနှံတွေဖြစ်ကြတဲ့ပြောင်းတို့ပဲတို့ကိုအစားထိုးပေးလို့လည်းမရဘူးလို့လည်းသူကပြောပါတယ်ဒါကြောင့်လူအတော်များများဟာဘိန်းမဲအစေးကိုသူတို့ရဲ့အိမ်ဒီမှာဝှက်ထားကြတာရှိကြပြီးသကိုးရန်ကြောက်လို့တော့ဖွင့်မပြောကြဘူးလို့ဆိုပါတယ်ကန္ဒဟာပြည်နယ်မှာအရင်ကဘိန်းရောင်းခဲ့သူတဦးဖြစ်တဲ့အသက်40အရွယ်ဟန်နာကလည်းအခုအခါမှာတော့တကြားလက်ဖက်ချောင်းနဲ့စားသုံးစီတွေကိုကုန်စုံဆိုင်ဖွင့်ရောင်းချနေပါတယ်။တာလီဘန်အာဏာပိုင်ချုပ်ကြီးဟီဘတူလာအခွန်ဇာဒတ်ကထုတ်ထားတဲ့အမိန့်ကိုကျွန်တော်တို့အတွက်ကမလိုက်နာလို့မဖြစ်ပါဘူး။ဒါပေမဲ့လူတွေကတော့စိုးစိုးဝါးဝါးကိုရုန်းကန်နေကြတဲ့အတွက်ဘိန်းဆိုင်တဲ့ဘက်ကိုစွန့်စားပြီးပြန်လှည့်သွားနိုင်ပါတယ်။အာဖဂန်နစ္စတန်နိုင်ငံမှာဘိန်းဆိုင်ပြိုးတာကိုတာလီဘန်တွေကတင်းတင်းကြပ်ကြပ်ပိတ်ထားပေမဲ့ပြည်နယ်အလုံးကတော့ငြိမ်ပြီးလိုက်နာကြတာမဟုတ်ပါဘူး။ပြီးခဲ့တဲ့မေလတည်းကဆိုရင်ဘာတာကက်ရှန်ပြည်နယ်အရှေ့မြောက်ပိုင်းမှာဘိန်းကင်းတွေကိုလာရောက်ဖျက်ဆီးကြတဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့ဘိန်းဆိုင်တဲ့တောင်သူတွေအကြပရိပခဖြစ်ပွားခဲ့ပြီးအတော်များများသေဆုံးခဲ့ကြပါတယ်ခင်ဗျာ။